ပတ်စံနဲ့ပတ်သက်တဲ့ဒီအသုံးလေးကလုံးဝမသိထားမှာနော်တခါလေးရအောင်လုပ်သွားမယ်နော် okay တစ်လကိုဘယ်လောက်ရလဲ how much do you earn a month how much do you earn a month okay အသုံးမကျန်တဲ့ don't spend too lavishly don't spend too lavishly okay or don't spend too much လာစဉ်ပိုက်ဆံစုပါ save money every month save money every month okay ငွေမဖြုံးတဲ့ don't waste money don't waste money okay ကတ်စေးမနေနဲ့ don't be stingy don't be stingy okay ရှာနိုင်တာထက်ပိုမသုံးတဲ့ don't spend more than you earn don't spend more than you earn okay စသဖြင့်ပြောလို့ရနော်အခုလိုမျိုးသုံးနေရကိုယ့်အတွက်ထောက်ကူဖြစ်လာမသိဘူးဖြစ်တဲ့ဆိုရင် comment မှာ yes လို့ရေးတော့ပါနောက်ဆက် video အသစ်တွေလွတ်မတော့အောင်လို့လဲဒီ page ကို follow လုပ်ထားဖို့မမေ့တော့နော်bye bye see you in the next video